ဟုတ်ကဲ့မင်္ဂလာပါမလေးစကားပြောကြမယ့်အစီအစဉ်ကပြန်လဲကြိုဆိုပါရစေဟုတ်ကဲ့ဒီကနေ့ကျွန်တော်မိတ်ဆွေတို့ကိုပြန်လဲမျှဝေပေးမယ့်အကြောင်းအရာလေးကတော့မလေးစကားလွယ်လွယ်ပြောကြမယ့်သင်ခန်းစာတွေကကျွန်တော်ခွင့်ယူရင်ပြောလို့ပြောထားရှိတဲ့စကားများကိုပြန်လဲဝေမျှပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ကတော့တင်ဆက်သူဘလော့ဂါကုတုဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်အစီအစဉ်လေးမစတင်ခင်ကျွန်တော်ရဲ့YouTube channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ပြီးပို့မေတ္တာရက်ခံလိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်ကခွင့်တိုင်မယ်ဆိုလို့ရှိရင်ကျွန်တော်ကတထေတောင်းလို့ရှိရင် manager ကိုကျွန်တော်ကပြောရမှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်အစမ်းလေးပြောပြပေးပါမယ် Boss is some duty Boss is some duty ဟုတ်ကဲ့အဲ့ဒါကဘာလို့ပြောရလဲဆိုတော့ Boss ဆိုတာတထေကိုပြောတာဖြစ်ပါတယ်ဧဆုဆိုတော့မနက်ဖြန်ကိုပြောတာဖြစ်ပါတယ်။စာမောင်းကျူတီဆိုတော့ငါခွင့်လိုချင်တယ်လို့ရိုးရိုးရှင်းရှင်းလေးပြောသွားတာဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်ကစာအနေနဲ့ပြောမယ်ဆိုလို့ရှင်တော့ဧဆုစာမောင်းဒါဘတ်ကျူတီလို့ပြောလို့ပြောတာရှိပါတယ်။အဲ့ဒီမှာ DA PAD ဒါဘတ်ဆိုတာကတော့ကျွန်တော်တို့လက်ခံရရှိတာကိုပြောတာဖြစ်ပါတယ်။ဟုတ်ကဲ့အဲ့ဒီဟာလေးအဆိုရင်ဘယ်မှာသုံးလဲဆိုတော့ကျွန်တော်ကလက်ခံရရှိတဲ့နေရာမှန်မြောက်ကိုပြောတာဖြစ်ပါတယ်။ခွင့်လို့ကျွန်တော်ကအလွယ်ပြောမယ်ဆိုရင်တော့ခွင့်ယူတာလို့ကျွန်တော်လစာထုတ်တာလို့ဒါမှမဟုတ်ရှင်ကျွန်တော်လက်ခံရရှိတာလက်ဆောင်ပစ္စည်းတွေလက်ခံရရှိကြတော့အဲ့လိုမျိုးနေရာမျိုးတွေမှာအသုံးပြုလို့ရှိပါတယ်။ဒါမှမဟုတ်ကျွန်တော်ကမိတ်ဆွေတို့ကိုအလွယ်ဆုံးနဲ့အရှင်းဆုံးအနေနဲ့ပြောကြည့်မယ်။ Boss ဆောင်မောင်း duty ဆိုရင်လည်းလုံလောက်သွားပါပြီ။ဟုတ်ကဲ့။ Boss တတိငါမနေ့ပြန်ခွင့်လိုချင်တယ်လို့ပြောတာဖြစ်ပါတယ်။ဟုတ်ကဲ့ကိုဘကအဲ့လိုပြောလိုက်တဲ့အချိန်မှာတတိကပြန်မီးလိမိထရှိမဲ့ပုံစံလေးကတော့အပါhot အပါ hot ကြော်ကတော့ဘာကိစ္စရှိလို့လဲလို့မေးတာဖြစ်ပါတယ်တချို့နေရာတွေမှာတော့အပါစလို့ထွက်ပါတယ် sal စဟုတ်ကဲ့အပါစပဲထွက်ထွက်အပါ hot ပဲထွက်ထွက်ပေါ့ကျွန်တော်ကဘာဖြစ်လို့လဲဘာကိစ္စရှိလို့လဲလို့ပြောတာဖြစ်ပါတယ်ဟုတ်ကဲ့အပါ hot ပါအဲ့လိုမျိုးမဟုတ်ပဲနောက်တစ်မျိုးမေးလို့ရတာကတော့ awa manapaki awa manapaki အဲ့တော့ awa ကြော်ကတော့ main ကိုပြောတာဖြစ်ပါတယ် awa manapaki ဆိုမေးပင်သွားမလို့လဲလို့မေးတာဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့ပြန်ပြပါမယ်စာယာမောင်ဟန်တာဝန်ကဲကံပုံးစာရလို့ပြန်ပြပါမယ်။ဟုတ်ကဲ့စာမောဟန်တာဝန်ဟုတ်ကဲ့ဟန်တာဆိုတာပေါ့ပြောရလဲဆိုကျွန်တော်ကလွှဲတာလို့ကျွန်တော်ကပို့တာလို့ပြောတာဖြစ်ပါတယ်။ဟုတ်ကဲ့ဟန်တာဝန်ဝန်ဆိုတာကတော့ပတ်စံကိုပြောတာဖြစ်ပါတယ်။ WANG1 ပါ။ဟုတ်ကဲ့ဟန်တာဝန်ဆိုတော့ငွေလွှဲတယ်လို့ပြောတာဖြစ်ပါတယ်။စာရမောင်းဆိုတာငါချင်တဲ့စာနက်နဲ့အတူတူပါပဲခင်ဗျ။အဲ့တော့စာရမောင်းဟန်တာဆိုတာကတော့ငါလွှဲချင်တဲ့ဝန်ဆိုတာပတ်စံကိုလို့ပြောတာဖြစ်ပါတယ်။ဟောပတ်စံလွှဲချင်တယ်ဘယ်ကိုလွှဲချင်တာလဲ။ကဲကံပုံးဆာယာလို့ပြောထားပါတယ်ဟုတ်ကဲ့ကံပုံးဆိုတာကတော့ရွာကိုပြောတာဖြစ်ပါတယ်ဆာယာဆိုတာကတော့ငါငါရဲ့ရွာလို့ပြောတာဖြစ်ပါတယ်ကံပုံးဆာယာဆိုတာကငါရဲ့ရွာလို့ပြောတာဖြစ်ပါတယ်အဲ့တော့အစားဆုံးပြောမယ်ဆိုဆာယာမောဟန်တာ1ကဲကံပုံးဆာယာလို့ပြောတာဖြစ်ပါတယ်ဟောငါပတ်စံလွှဲခြင်းနဲ့ငါရဲ့ရွာကိုငါပတ်စံလွှဲခြင်းနဲ့လို့ပြောတာဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့တတိယထပ်မေးပါတယ်ပကီးတငန်စီပါပကီးတငန်စီပါဟုတ်ပကီးတငန်စီပါဆိုတော့ပကီးဆိုတာသွားတာကိုပြောဖြစ်ပါတယ်တငန်ပေါ့နော် D N G N တငန်ဟုတ်ကဲ့အဲ့ဒီမှာတငန်လေးရဲ့အဓိပ္ပာယ်ကအင်္ဂလိပ်လိုဆို wood pine လို့ပြောဖြစ်ပါတယ်အဲ့တော့ net ဖြစ်ပေါ့နော်ဟုတ်ဘယ်သူနဲ့သွားမှာလဲပေါ့နော်စီပါဆိုတာဘယ်သူလေးကိုပြောဖြစ်ပါတယ်ခါကြတော့ D N G N တငန်လေးကဘာနဲ့သွားတူလဲဆိုတော့ A N D N ပေါ့နော် net အနေနဲ့လေသုံးတဲ့ခါလေးရှိပါတယ်ဒီမှာကတော့ wood pine အနေနဲ့ပဲသုံးတာဖြစ်ပါတယ်အဲ့တော့ပကီးတငန်စီပါဆိုမင်းဘယ်သူနဲ့သွားမှာလဲလို့မိတာဖြစ်ပါတယ်အဲ့တော့ကိုဘကအလွေဆုံးနဲ့အရှင်းဆုံးပြန်ဖြေလို့ရပါတယ် Igut Aban Saya လို့ပြန်ဖြေလိုက်တာဖြစ်ပါတယ် Igut ဆိုတာကနောက်ကလိုက်တာကိုပြောဖြစ်ပါတယ် Aban ဆိုတာကအကူကိုပြောဖြစ်ပါတယ်အဲ့တော့ Saya လीကအနောက်မှာပါတဲ့အတွက် Aban Saya ဆိုတာကတော့ငါရဲ့အကူလို့ပြောတာဖြစ်ပါတယ်အဲ့တော့ Aban Saya ကိုဘာမှသုံးချင်ဆို Saya Bunya Aban လို့သုံးလိုက်ရင်လည်းရပါတယ် Igut Saya Bunya Aban လို့လည်းပြောလို့ရပါတယ်ဒီမှာကတော့ပြောတာကတော့ Igut Aban Saya လို့ပြောတာဖြစ်ပါတယ်ငါရဲ့အကူနောက်ကလိုက်သွားမယ်လို့ပြောတာဖြစ်ပါတယ်။အဲဒီတော့တတိယအကူဆိုတာဘာတူလဲလို့သိချင်တဲ့ကထပ်မေးပါတယ်။အာဘန်အဝါစီပါ။အာဘန်အဝါစီပါ။အာဘန်ဆိုတာကအကူပြောတာဖြစ်ပါတယ်။အဝါဆိုတာကတော့မင်းကိုပြောဖြစ်ပါတယ်။အာဘန်နဲ့အဝါနဲ့ပြောင်းပြန်တွဲလိုက်တဲ့ခါကျတော့အာဘန်အဝါဆိုတော့မင်းရဲ့အကူလို့ဖြစ်သွားပါတယ်။အဲတော့ကိုကကျွန်တော်ကပုံမှန်တိုင်းပြောမယ်ဆိုရင်အဝါပညာအာဘန်လို့ပြောရင်လည်းရပါတယ်။ဘူတော့အာဘန်အဝါစီပါ။မိပါတယ်ထပ်ပြီးတော့ပြောပါတယ်အဝင့်က
အဝင်းကအဲ့တော့အဝင်းဆိုတာကတော့နာမည်ကိုပြောတာဖြစ်ပါတယ်လားဆိုတဲ့အမည်စကားလုံးလေးပါအဲ့တော့ကျွန်တော်ကအစားဆုံးပြောမယ်ဆိုရင်အဘန်အဝါဆီယပါအဝင်းကအဲ့တော့သူကတခါတည်းအဲတူတီဂျင်းနဲ့လူနာမည်ပါတခါထည့်ပြောတာဖြစ်ပါတယ်မင်းရဲ့အကူကဘာတူလဲအဝင်းလားတဲ့မိတာဖြစ်ပါတယ်အဲ့တော့ပြန်ဖြေပါမယ်ရာရာဆိုတဲ့တလုံးနည်းနည်းဖြေလိုက်ရင်ရပါတယ်ရာအဝင်းမလို့ပြောလေရပါတယ်ဟုတ်
chitika no dia pon mo chitika alo mi ba okay ara ba mi ya le so dia pon twa dia so tu ga le mao chitika so ga khwet yo ma la khwet lo chin na lo mi ya phit ba de ero ko ba ga pyan phit ba de ya la dia pon mo skali dabat duty ma alo pyan phit ba de okay ya la so ga ro hout de dia pon mo skali dabat duty lo pyo ra phit ba de dia pon mo so tu le be scarly double duty ဆိုတာ तू လဲတခါလေးပဲခွင့်ယူမယ်လို့ပြောဖြစ်ပါတယ်။ကိုကအဲ့လိုပြောလိုက်တဲ့အခါမှာတတိယပြန်ပြောပါတယ်။ဒီဟာဘလုံးပကီတောင်းဆာယာလို့ပြန်ပြောပါတယ်။ဟုတ်ကဲ့ဒီဟာဘလုံးပကီတောင်းဆာယာအဲ့ဒါကဘာကိုပြောရလဲဆိုတော့ဒီဟာဆိုတာသူ့ကိုပြောတာဖြစ်ပါတယ်။ဘလုံးဆိုတာကတော့မလောက်ကသီးတာကိုပြောတာဖြစ်ပါတယ်။ပကီဆိုတာကပြီးတာကိုပြောတာဖြစ်ပါတယ်။တောင်းဆိုတာကတော့တိရာတက်တာကိုပြောတာပါပကီတောင်းဆိုပြီးတော့ပေါင်းလိုက်တဲ့အခါကျတော့အတိပေးရလို့ဖြစ်သွားပါတယ်။ဟုတ်ကဲ့ပေးရနဲ့တိရနဲ့ပေါင်းတဲ့အခါအတိပေးရလို့ဖြစ်သွားပါတယ်။ဆာယာဆိုတာကတော့ငါကူလို့ပြောဖြစ်ပါတယ်။အားလုံးပေါင်းပြီးတော့ဘာသာပြန်လိုက်တဲ့အခါကျတော့ဒီဟာဘလုံးပကီတောင်းဆာယာဆို तू ကငါကူအတိမပေးရသည်ဘူးလို့ပြောတာဖြစ်ပါတယ်။အဲ့တော့မိတ်ဆွေက तू မအားသေးဘူးဆိုတဲ့အကြောင်းပြန်ပြီးတော့ရှင်းပြပေးရမှာဖြစ်ပါတယ်။အဲ့တော့ပြောပါမယ်။စကယန်ဒီဟာဘလုံးဟာဘေ့ချ်ကေချာလို့ပြောမှာဖြစ်ပါတယ်။ဒီရစွာသူဘလုံးဟာဘေးစွာမပြီးဆုံးသေးကေချာစွာအလုပ်လို့ပြောဖြစ်ပါတယ်အဲ့လိုမျိုးမပြောဘဲနဲ့ကေချာဒီဟာဘလုံးဟာဘေးလို့ပြောရင်လည်းရပါတယ်သူရဲ့အလုပ်ကမပြီးသေးဘူးလို့လည်းပြောလို့ရပါတယ်မိတ်ဆွေအစဉ်ပြုလို့ပြောလို့ရပါတယ်ဒါမျိုးတရဆာရဲ့ဆက်ပြောမှာနန်ဒီဒီယာမာရီမင်တာဂျူတီလို့ပြောမှာဖြစ်ပါတယ်နန်ဒီစွာပြီးရင်ဒီယာမာရီမင်တာစွာကမာရီစွာကလာတာကိုပြောဖြစ်ပါတယ်မင်တာစွာတောင်းခံနေလို့ပြောဖြစ်ပါတယ်အဲ့တော့လာဒီနဲ့တောင်းခံဒီနဲ့ပေါင်းပြီးတော့ပြောမယ်ဆိုရင်တော့လာပြီးတော့တောင်းခံမယ်လို့ပြောဖြစ်ပါတယ်ဂျူတီဆိုတော့ခွင့်ရခွင့်လာတောင်းလိမ့်မယ်လို့ပြောဖြစ်ပါတယ်အစဆုံးပြန်ပြောပါမယ်စကယန်ဒီယာဘလုံးဟာဘစ်ကေချာနန်ဒီဒီယာမာရီမင်တာဂျူတီလို့ပြောရအောင်ဖြစ်ပါတယ်အခုတော့အတူလောက်ကမပြီးသေးပါဘူးပြီးကြလို့ရှင်သူလာပြီးတော့ခွင့်တောင်းပါလိမ့်မယ်လို့ပြောတာဖြစ်ပါတယ်ဟုတ်ကဲ့အထက်ပါသင်ရန်စာမှာကျွန်တော်မိတ်ဆွေတို့မတီးနိုင်သေးတဲ့ဝေါ်ဝါရာလေးများကိုကျွန်တော်ပြန်လေပြောပြပေးသွားမှာဖြစ်ပါတယ်။ဟုတ်ကဲ့မတိသေးတဲ့မိတ်ဆွေများအတွက်ဒီသက်ရည်ညွှန်းပြီးတော့ပြောပြခြင်းဖြစ်ပါတယ်။ Asian Dia Hanta เนาะမလေးလိုဟန်တာเนาะညီမလိုကြတော့ပို့တာတို့ကျွန်တော်လွှဲတာတို့ပြောဖြစ်ပါတယ်။ဟုတ်ကဲ့ Asian Dia Hanta ပို့သည်လွှဲသည်လို့ပြောမှာဖြစ်ပါတယ်။မလေးလိုကဟန်တာညီမလိုကပို့တာလွှဲတာကိုပြောတာဖြစ်ပါတယ်။ဟုတ်ကဲ့ Kanpon KNPUNG Kanpon KNPUNG Kanponကံပုံးဆိုတာကရွာကိုပြောတာဖြစ်ပါတယ်မလေးလိုကံပုံးညီမလိုရွာမလေးလိုကံပုံးညီမလိုရွာအဲ့တော့ညီမနိုင်ငံကိုအလွယ်တကူပြောမယ်ဆိုရင်တော့ကံပုံးလို့ပဲအလွယ်တကူပြောလို့ရှိပါတယ်ညီမပြည်ကိုပြောမယ်ဆိုရင်တော့ကံပုံးလို့ပြောတာဖြစ်ပါတယ်စာမောင်းပါဠိကံပုံးဆိုရင်တော့ငါရွာပြန်မယ်လို့ပြောတာဖြစ်ပါတယ်အဲ့တော့အဲ့လိုမျိုးလေးတွေတုံးလေးရှိပါတယ်နောက်ထပ်မိတ်ဆွေမှတ်သားမယ်ဝဟွာရာလီကတော့တန်ငန်ပါဒီယန်ဂျီယန်တငန်ဖြစ်ပါတယ်ဒီယန်ဂျီယန်တငန်ဆိုတာလေးကတော့ကျွန်တော်အရှိမလေးပြောပြီးသားဖြစ်ပါလိမ့်မယ်ကျွန်တော်ကကွန်ဂျန်ရှင်စကဇက်အုပ်စုတွေမှာပါပြီးသားဖြစ်ပါတယ်ဟုတ်ကဲ့ပွတ်ပိုင်လို့လည်းပြောလို့ရသလို ANDN နှစ်လို့လည်းပြောလို့ရပါတယ်နော်နဲဖြစ်လို့လည်းပြောလို့ရသလိုတစ်ခုနဲ့တစ်ခုနဲ့ဆက်တဲ့နေရာမှာသုံးတဲ့နှစ်အနေနဲ့လည်းသုံးလို့ရပါတယ်ဟုတ်ကဲ့နောက်တစ်လုံးကတော့ ikut IKUD ikut ဖြစ်ပါတယ်IKUD ECO ဆိုတော့ညီမလို့နောက်ကလိုက်တီလို့ပြောတာဖြစ်ပါတယ်လိုက်တီလို့လည်းပြောလို့ရပါတယ် ECO မလေးလို့ ECO ညီမလို့လိုက်တီနောက်ကလိုက်တီမလေးလို့ ECO ညီမလို့နောက်ကလိုက်တီဟုတ်ကဲ့နောက်ထပ် HABIS Harbis မလေးလို့ Harbis ညီမလို့ကုံဆုံးတီမလေးလို့ Harbis ညီမလို့ကုံဆုံးတီပြီးဆုံးတီအဲ့တော့မလေးလို့ Harbis ညီမလို့ကုံဆုံးတီပြီးဆုံးတီကိုပြောတာဖြစ်ပါတယ်ဟုတ်ကဲ့နောက်တစ်ခုကတော့မလေးလို့ NANTI NANTI ပါ
Okay, Malilu nanti, Nemalua, now Malule Puriado, Kanani Unule, Pionu, Yavare. Okay, Malilu nanti, Nemalu, now ma, Tamuji, Kanani Unu Puru Yavare. Okay, now that Malilu minta, Malilu mint, minta, Nemalu, town candy, Malilu minta, Nemalu, town candy. A minta line genua, tall long line to your tono. Minta, tolong so you know, a kuni taukan elu peru yavare, di magaro, minta, chuti lu perapsipar, chuti so a kunya go perapipare, minta, chuti so, quin taunahu perapsipar. Now that Malilu, pagi ta, Malilu, pagi ta, pagi, pagi, pagi suraga, yamalu, pedi lu perapipare, casine, a to do babe kamia. Okay, allo, pagi. GI Pagiligo TSU Tauline Pounhare Kajaro Pagi Tau Pitovare Eragaro Yamalu Ati Bedi Lupropare Malilu Pagi Tau Yamalu Ati Bedi Malilu Pagi Tau Yamalu Ati Bedi Okay, General Tenganzaligo Sonti Lila Bidu Jesu Jemare Okay, Genoe Bidu Tilimago Jesu Nayan the Genoe Ju Channel Ure Secret Lobby Pupita Yakan Luvare Alo Jesu Jemare